Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shin မြန်မာနိုင်ငံရဲ့ပထမဦးဆုံးဆက်သွယ်ရေးကုမ္ပဏီဖြစ်တဲ့ MBD ဟာမြန်မာတိုင်းနိုင်ငံလုံးဝန်ထမ်း 8,000 ကျော်ခန့်ထားပြီးမဲ့ဆက်သွယ်ရေးကဏ္ဍအဓိကကျတဲ့ရန်ကုန်အတွက် HR, Marketing, Customer Care, Communication Technology စတဲ့ကဏ္ဍတွေကိုလူအယောက်100ကျော်ထပ်မံခေါ်ဆိုခဲ့ပါတယ်။ဆက်သွယ်ရေးကွန်ရက်တွေကို 3G Plus အဖြစ်မိတ်ဆက်ခဲ့ပြီးအင်တာနက်ပိုင်းမှာလည်းပြည်သူတွေကိုစိတ်ကျေနပ်အောင်ဆောင်ရွက်နေတယ်လို့ရှုအေးကပြောပါတယ်။ကျွန်တော်တို့နိုင်ငံတော့ဒီကျွန်တော်တို့ရဲ့တုံးဆွဲသူပီတူတွေပေါ့ပီတူတွေဒါကျင့်နှံ့မှုရှိအောင်ကြိုးစားနေရစီပါထပ်မံပြီးတော့လည်းကျွန်တော်တို့ကြိုးစားနေဆန်းဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ပီတူတွေကျင့်နှံ့မှုစစ်ကျင့်နှံ့မှုရရှိအဓိကထားပါတယ်ကျွန်တော်တို့မှာ marketing နဲ့ပတ်သက်ပြီးတော့ဒီ season တွေအများကြီးရှိပါတယ်မနေ့ကနေ့ကပဲတော်တော်ထပ်ပြီးစားလိုက်ပါပြီခုနကပြောသလိုကျွန်တော်တို့ 3G 9 plus ကိုစားနေပါပြီ data ကိုတော့အဓိကထားတယ်ပထမအကြိမ်ဒီ voice ကိုအဓိကထားတယ်ဒီလိုဆိုလူငယ်တွေအတွက်အလုပ်ကင်ခွင့်လန်းတွေကိုဖန်တီးပေးနိုင်တာကြောင့်သူတို့အတွက်အကျိုးတက်ရောက်မှုရှိစေမယ်လို့ဆက်ပြောပါတယ်။ကျွန်မတို့အနေနဲ့ခုဒီ PD မှာရှိတဲ့ကျွန်မတို့ရဲ့လူငယ်ပညာတတ်ဒီအလုပ်ရှာဖွေတဲ့လူငယ်တွေအတွက်ကျွန်မတို့က PD အနေနဲ့ဒီလိုမျိုးလုပ်ကင်ခွင့်လန်းတွေဖန်တီးပေးခွင့်ရတော့ကျွန်မတို့လည်းအများကြီးပြီးတော့ဝန်တာပါတယ်။သူတို့အနေနဲ့ကျွန်မတို့ MPD နဲ့ဒါလက်တွဲပြီးအလုပ်လုပ်မှာဆိုချင်တယ်။ဒါပေမဲ့ကိုယ်ပိုင်ဒီတူတူအလုပ်ကြီးဖို့အများကြီးဖြစ်တယ်MBD ကုမ္ပဏီမှာ KDDI နဲ့ Sumitomo စတဲ့ဂျပန်ကုမ္ပဏီတွေကအမေရိကန်ဒေါ်လာ2ဘီလီယံကျော်ကိုလာရောက်ရင်းနှီးထားတာလည်းဖြစ်ပါတယ်